Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ပေါင်းပေါင်းလေးနဲ့တွဲဖက်စားသုံးမယ်ဆိုရင်ရဲအောင်မှာလိုက်ဖက်တဲ့အိမ်မှာလည်းလွယ်တကူပြုလုပ်လို့ရတဲ့တည့်ရုပ်ပြုလုပ်မှုလေးကိုမျှဝေပေးချင်ပါတယ်ရှင်ပေါင်းပစ္စည်းတွေလည်းအများကြီးမလိုပဲတည့်သီးလေးနဲ့တကြားလေးရှိုံနဲ့အလွယ်တကူပြုလုပ်လို့ရတာမို့လို့ဗီဒီယိုလေးကိုစိတ်ဝင်စားရဆိုရင်အဆုံးထိလိုက်ဖက်ကြည့်ရှုပေးကြပါအောင်ရှင်ဗီဒီယိုလေးမစတင်ခင်မှာလည်းဝန္ဒနာဖြူရဲ့ Cooking Blog Channel လေးကို Like and Subscribe နှိပ်သွားပြီးဘူးမိပါနေအောင်ရှင်အရင်ဆုံးခူးလာတဲ့တည့်သီးလေးတွေကိုရေလေးနဲ့တိတ်ချပြအောင်ဆေးပေးပါမယ်။ရေဆေးပြီးသွားတဲ့တည့်သီးလေးတွေကိုတော့အခွန်လာပေးပါမယ်။တည့်သီးလေးတွေကမိုးရေထိထားတော့နည်းနည်းတော့မှဲ့အယောင်လေးတန်းနေပါပြီ။အခွန်လေးတွေပြောင်းစင်အောင်လာပြီးသွားပြီဆိုလို့ရှိရင်တော့အပေါ်ကအစီးလေးတွေပြောင်းသွားအောင်လို့နောက်တစ်ထပ်လောက်ရေထပ်ပြီးတော့ဆေးပေးလိုက်ပါမယ်ရှင်။ရေဆေးပြီးသွားတဲ့တည့်သီးလေးတွေကိုတော့အတုံးလေးတွေတည့်လေးတွေတုံထားပေးပါမယ်။သူကပြန်ပြီးတော့ပြုတ်ပြီးမှမလို့အတုံးသေးလေးတွေပဲတုံးလိုက်ပါမယ်။မြန်လွှဲအောင်လို့ပါ။တုံးပြီးသွားတဲ့တည်တည်တုံးလေးတွေကိုဒဲဝိုးထဲမှာထည့်ပေးပါမယ်။ပြီးရင်တော့တည်တည်တုံးလေးတွေမြုပ်အောင်ရေထည့်ပေးလိုက်ပါမယ်။ရေလေးထည့်ပြီးသွားပြီဆိုလို့ရှိရင်တော့အဖုံးလေးပိတ်ပြီးတော့ဣလာအောင်လို့တည်ထားပေးလိုက်ပါမယ်ရှင်။ရေပုတ်ပုတ်ဆိုပြီးဣလာပြီဆိုလို့ရှိရင်တော့နည်းနည်းလောက်မှုပေးလိုက်ပါမယ်။သူ့အကြာကြီးတော့မတည့်ပါဘူး။ချင်းရမ်းထွက်မှာဆိုခဏလောက်တည့်ပြီးသွားလို့ရှိရင်တော့သူတို့အရေလေးတွေစစ်ထုတ်လိုက်ပါမယ်။စကားလေးနဲ့စစ်ပြီးတော့အောက်ကကျလာတဲ့အရေလေးဝယ်ယူပါမယ်။အပေါ်ကအဖက်တွေကိုတော့မယူဘဲနဲ့သူတို့ဖယ်ထားပေးလိုက်ပါမယ်။ဒါကတော့ခုနကကြိုထားတဲ့အရေးလေးပါဒီကြားကိုတော့15တက်သားခန့်သုံးထားပါတယ်ရှင်ပြီးရင်တော့အဲ့ဒီစစ်ထားတဲ့အရေးလေးတွေကိုပြန်ထည့်ပေးလိုက်ပါမယ်ပြီးရင်ဒီကြားထည့်ပေးလိုက်ပါမယ်ရှင်နှစ်ခုတစ်လုံးထည့်ပြီးသွားလို့ရှိရင်တော့သူတို့အဆက်မပြတ်မှုပေးရပါမယ်ဆေးပြီးတော့ပြစ်လာသည့်အထိကြိုပေးရပါမယ်ရှင်ပေါ်ရမှာတက်လာတဲ့အမြင့်လေးတွေကိုလည်းခတ်ထုတ်ပေးလိုက်ပါမယ်သူကစိုးသေးလည်းမပါတဲ့ဘာဝအတိုင်းလေးဆိုတော့ကျမကြီးနဲ့လည်းပဲသိမြော်ပါတယ်ရှင်အစမပြတ်မှုပေးနဲ့ညောင်စေးလေးကျလာပြီဆိုလို့ရှိရင်တော့ပေါင်မုံလေးနဲ့တွဲဖက်စားသုံးလို့ရပါပြီပေါင်မုံလေးနဲ့တွဲဖက်စားသုံးလို့ရတဲ့အပြင်ရေခဲရေလေးနဲ့ပြက်သီးဖြော်ရည်အနေနဲ့ဖြော်တောင်းမယ်ဆိုရင်လည်းချူချူချင်းလေးနဲ့အရင်တောက်လို့ကောင်းပါတယ်အေးခံပြီးသွားရင်တော့ပကံလေးတွေကိုထည့်ပေးလိုက်ပါမယ်ရှင်အေးသွားပြီဆိုလို့ရှိရင်တော့ပေါင်မုံလေးမှာတုပ်ပြီးတော့စားလို့ရပါပြီ။ရန်အောင်မရတာရှိပြီးစားလို့လည်းရန်ကောင်းပါတယ်။အားလုံးပဲလိုက်လို့စားကြည့်ကြပါနော်။ဒီနည်းလေးကလွယ်လေးလေးကူရဲကုန်ကြစည်လည်းအများကြီးတသားတဲ့ရတာလည်းရှိရဲ။ကိုယ်တိုင်လောက်ထတာဆိုတော့စိုးစေးတွေပါဝင်မှလည်းပူကြအောင်လို့ကျမကြီးနဲ့လည်းညီညွတ်တယ်စားလို့လည်းရန်ကောင်းတာမို့အကုန်လုံးအတွက်ဒီဗီဒီယိုလေးကအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်။လာရောက်ကြည့်ရှုကြတဲ့သူတွေအားလုံးလည်းကိုယ်စိတ်နှပါကျန်းမာချမ်းသာပြီးတော့ဘေးရန်ရဲ့အပေါင်းမှာကင်းလို့ကြပါစေရှင်။နောက်ပြန်မယ့်ဗီဒီယိုလေးမှာလည်းအားလုံးနဲ့ပြန်တွေ့ကြပါရရှင်။ channel လေးကိုလည်း like and subscribe လေးနှိပ်သွားပြီးဖို့မိပါနဲ့အောင်ရှင်။အားလုံးပဲတတား